ုတ်နေကြပါလိမ့်နော်မင်းကြီးပဲလည်းမရဘူးသူကြီးပဲလည်းမရဘူးငါကြီးပဲလည်းမရဘူးမင်းရောသူရောငါရောအားလုံးညီညီညာညာစုစုစည်းစည်းနဲ့လောက်ကင်ကြမှာအောင်မြင်မှုတစ်ခုဆိုတာရရှိလာတာပါသဗ္ဗရဥစဉ်တစ်ခုရှိပါရမီစာစဉ်ဖြန့်ဝေတဲ့လုပ်ငန်းဆိုလို့ရှိရင်လေဒါအတိုင်းအတာတစ်ခုထိအောင်မြင်နေတယ်လို့ပြောရမှာပေါ့အဲ့ဒါကိုဥစဉ်ကဟာငါစာရေးကောင်းလို့အောင်မြင်တာငါတော်လို့အောင်မြင်တာဆိုပြီးတော့ဘဝင်မြင်ရင်ကြီးပြားကြီးနော်ကိုယ်ကတော့ကိုစားရေးကျင်တယ်လို့ဒီအဆက်အောင်ဆောင်ရွက်ပေးကြတဲ့အလူရှင်လေးမရှိလဲမဖြစ်ဘူးပုံနဲ့တိုက်သွားမဲ့ပုဂ္ဂိုလ်ဒီစာပြီးစီစီယုံသွားမဲ့ပုဂ္ဂိုလ်ဒီစာအုပ်ဖြန့်ချိမဲ့ပုဂ္ဂိုလ်ဒီစာအုပ်စာအုပ်ရောင်းပေးမဲ့ပုဂ္ဂိုလ်ဒီစာအုပ်ကျင်းနဲ့ရောင်းကျင်းနဲ့ဝယ်သွားတဲ့ပုဂ္ဂိုလ်ဒီကျင်းသွားတောင်းမဲ့ပုဂ္ဂိုလ်ဒီအဲ့ဒီပုဂ္ဂိုလ်ဒီမရှိဘဲနဲ့စာအုပ်ဖြန့်ဝေတဲ့လုပ်ငန်းကအောင်မြင်မှာမလားမအောင်မြင်ဘူးဟောအလူရှင်ကလည်းရှိပြီးတော့ရေးရလို့မရှိဘဲနဲ့ရောစာအုပ်ထုတ်လို့ရပါဦးမလားအလူရှင်လည်းရှိတယ်ရေးတဲ့လူလည်းရှိတယ်ရုံသွားပြီးမဲ့သူဆိုင်နေသွားပြီးတော့ဖြန့်ဝေပြီးမဲ့သူကျိုးသွားတောင်းပြီးမဲ့သူမရှိဘဲနဲ့ရောရပါမလားမရဘူးလုပ်ငန်းတစ်ခုအောင်မြင်ဖို့အတွက်မင်းသူကအားလုံးယူညီညာညာနဲ့စုပေါင်းပြီးတော့လုပ်ကြရတာပါဒါကြောင့်အများစုပေါင်းမှအောင်မြင်တဲ့လုပ်ငန်းတစ်ခုကိုအကြောင်းပြုပြီးတော့မာနမဖြစ်သင့်ပါဘူးဒါကြောင့်ဆိုလိုက်ပါမြင့်သူရှားမှာနေမှာသာမြင့်ရာရောက်နိုင်သည်မြင့်သူရှားမှာနေမှာသာမြင့်ရာရောက်နိုင်သည်ဆိုလိုက်မြင့်သူရေချမ်းမှာနှိမ့်လိုက်လို့ကိုယ့်ဘဝနှိမ့်သွားမယ်မထင်ပါနဲ့တဲ့မြင့်သူရေချမ်းမှာနှိမ့်လိုက်မှကိုယ့်ဘဝမြင့်နိုင်တာပါတဲ့နော်စကလုံးလေးကဆန့်ကျင်ဘက်တည်းကြီးလှုပ်ထားတာဂါထာမှာနှစ်ခုတည်းပါတာကိုယ်ကတုတ်လိုက်တော့သုံးခုတောင်ဖြစ်သွားတယ်နော်ဒါကအကျိုးဆက်အနေနဲ့ပြောတာပါမြင့်သူချမ်းမှာနှိမ့်မှသာမြင့်ရာရောက်နိုင်ပြီမာနကြီးကြီးပြီးတော့ဘဝင်မြင့်နေတဲ့ရေချမ်းမှာမာနကိုနှိမ့်ချပြီးတော့ဘဝင်နှိမ့်မယ်ဆိုရင်အစ်စင်တန်းမြင့်တဲ့ဘဝကိုရောက်နိုင်ပါတယ်တဲ့လူတိုင်းသိကြပါရဲ့မာနကြီးလို့ရှိရင်တန်တရားအကျိုးပေးအနေနဲ့ဘာဖြစ်တတ်ကြရဲ့လို့မဖြစ်ရင်တော့ဥစ္စာလည်းမဟောတော့ဘူးနော်မာနကြီးရင်ဘာဖြစ်တတ်ကြရဲ့လဲမာနကြီးတဲ့ပုဂ္ဂိုလ်ကြီးအမျိုးရုပ်တတ်တယ်တဲ့အမျိုးညံ့တတ်တယ်ဖြစ်လျက်ပေါ်မှာရုပ်ညံ့တဲ့အမျိုးမှလူဖြစ်လူဖြစ်တတ်တယ်တဲ့လူဖြစ်မယ်ဆိုရင်ပေါ့လေမာနကြီးရင်းကြောင့်အပေလေးပါးကတော့ရောက်မှာပဲအဲ့ဒီအပေလေးပါးကလွတ်လာလို့လူဖြစ်ပြီဆိုရင်လည်းအမျိုးယုတ်အမျိုးညံ့မှဖြစ်တတ်တယ်တဲ့ကိုယ့်ရဲ့အထင်နဲ့ကတော့တခြားကြီးဖြစ်သွားတယ်ကိုကတော့ငါအမျိုးမြတ်တယ်ဆိုပြီးတော့လက်မထောင်ပြီးဘဝင်မြင်လိုက်တယ်အဲ့ဒါကအကျိုးပြီးတော့ကိုမလို့ခြင်းနဲ့အမျိုးယုတ်အမျိုးညံ့မှပဲသွားပြီးတော့ဖြစ်ရပါတယ်ဒီမာနအကြောင်းတစ်ခုလေးကြီးပဲတည့်ရဟောဖို့တောင်ကောင်းတာပေါ့နော်ဦးဇင်းတို့မြတ်စွာဘုရားရှင်လက်ထက်တုန်းကပုံနိကထေရီဆိုတာရှိပါတယ်သူကလူဘဝတုန်းကအနာတပိတထေရီရဲ့အိမ်မှာရေခတ်ကျွန်မရဲ့ဝမ်းမှာဝင်စားပြီးတော့ကျွန်မဖြစ်နေပါတယ်။ဘာကြောင့်ဒီလိုကျွန်မဖြစ်ရတယ်လဲဆိုရင်ဝိပတ္တိတိတိဝတ္တပုကကုတံကောဏကောကတ္တပရှင်ဘုရားရှင်ရဲ့လက်ထက်မှာဘုရား၆ဆူပေါ့ဒီနော်ဝိပတ္တိတိတိဝတ္တပုကကုတံကောဏကောကတ္တပ9ဆူဆိုတာဥစဉ်တော့ဂေါတမဘုရားပါမှာ9ဆူအဲ့ဒီဘုရား၆ဆူလုံးရဲ့လက်ထက်မှာပိဋကသုံးပုံအာဂုံဆောင်းတိုင်းနဲ့တိပိဋကဒရဘေခုလီမကြီးဖြစ်ခဲ့ဘူးတာနော်၆ဘဝလုံးတရားဟောကလည်းအင်မတန်ကောင်းတယ်ဘုဟုတ္တကလည်းအင်မတန်ပြည့်စုံတယ်ပညာဘုဟုတ္တပြည့်စုံတာပိဋကသုံးပုံအာဂုံဆောင်းတိုင်းတာကိုအကြောင်းပြုပြီးတော့မာနကြီးကြီးနေတယ်၆ဘဝလုံးမာနကြီးကြီးခဲ့မာနကြီးပြီးတော့ဖိုလ်ဖုံကြီးလည်းဖုံကြီးမထင်ဒီဘေခုလီမလည်းဘေခုလီမမထင်ဖိုလ်လူလည်းလူမထင်ဒီလူလည်းလူမထင်တဲ့သူကမာနကြီးကြီးပြီးတော့ဘဝင်နေမြင့်ခဲ့တယ်။မာနဓာတုကတ္တပါဏကိလေသေသမုတ်စိန်တိတုံနာတ္တိတဲ့။မာနကြီးကြီးနေတဲ့အတွက်ကြောင့်ကိလေသာတွေကိုအမြင့်ပြပယ်သတ်ဖို့မစွမ်းနိုင်ခဲ့ပါဘူးတဲ့။သိက္ခာတံဝေကရစရာကောင်းပါလေဒီမာနကနော်။မာနကြီးတဲ့လူကြီးတွေကတော့အာဂုံဆောင်းနိုင်ပရိယတ်တိဘုဒ္ဓတရားတွေလည်းပြည့်စုံသူများကိုလည်းတရားရအောင်တွတ်တန်းဝင်အောင်တရားတွေဟောနိုင်ပြောနိုင်ပါရဲ့နဲ့ကိုကိုယ်တိုင်ကြတော့မာနရီခံနေတဲ့အတွက်ကြောင့်တရားဓိဋ္ဌိမရခဲ့ဘူးတဲ့ဥစဉ်တော့ခုဂေါရမဘုရားရှင်လက်ထက်ကြမှာယဟနာဖြစ်ရပါတယ်
ရဟန္တာဖြစ်တော့လည်းပဲအမျိုးမြတ်တဲ့ဘဝကနေဘိက္ခုနီမှာဝင်ပြီးတော့ရဟန္တာဖြစ်ရတာလားဆိုတော့မဟုတ်ဘူး။ကျွန်မဘဝကနေဘိက္ခုနီမှာဝင်ပြီးတော့မှရဟန္တာဖြစ်ရတယ်။အဲ့ဒီကျွန်မဖြစ်ရတာဘာကြောင့်လဲဆိုတော့မာနကြီးခဲ့လို့ပါပဲ။ဒါကြောင့်မာနကတော့ကြီးကိုမကြည်သင့်ဘူးယောဂီတို့ရဲ့နော်။ဟိုမာနမထားသင့်ပါတယ်ဆိုတဲ့တခြင်းသာသာလေးကတရားသဘောဖြစ်တဲ့နှလုံးသွင်းဖို့ထားရမှာနော်။ကိုယ့်ရဲ့ပြည့်စုံမှုတွေကိုမတီးမြဲဘူးလို့ဆင်ခြင်လိုက်ရင်လည်းမာနကတော့ကျသွားနိုင်တာပါဥစဉ်တို့ဟိုတခြားတရားတော်ဒီမှာတော့တခြားအကြောင်းအရာတွေဥပမာပေးထားတာပေါ့ဒီမာနတော့ကိုလည်းဆွဲပြီးတော့ဥပမာယူမယ်ဆိုရတာပဲတခြားတော့ကမြေခွေးတကောင်အခုလိုနွေရပြီပေါ့လေမြေခွေးတကောင်လူမင်းကြီးတွေရှောက်သွားရင်လည်းတနေရာရောက်တော့ဆင်းသေးကောင်တကောင်တွေ့ဆင်းသေးကောင်ကလည်းတီးကြည့်တာသိမကြသေးဘူးလည်းဆက်ဆက်ကလေးပေါ့အဲ့ဒါနဲ့သူကညီကွေးကဆင်းသေးကောင်ရဲ့စအိုပေါက်ထဲကနေပြီးတော့ဘိုက်ထဲဝင်ချသွားတယ်။ဝင်ချသွားပြီးတော့ထဲထဲမှာရတော့ဦးရီကလေးစားရီအပဲရီနှလုံးတွေသူကစားတာပေါ့။စားပြီးတော့ဘိုက်လေးတင်းသွားတော့အဲ့ထက်မှာဆင်းရဲဝမ်းဘိုက်ထက်မှာပဲသူကအိတ်လိုက်တယ်။အိတ်ပြီးတော့ဟာငါမှဒီဘက်ကြည့်လိုက်လဲစားစရာကြီး၊ညာဘက်ကြည့်လိုက်လဲစားစရာကြီးနဲ့ဆိုတော့ငါဒီတက်တက်တော့စားလို့မကုန်တော့ဘူး။သူကြတဲ့ရှေးဘုံမှာဆန်ရတယ်တော့မဟုတ်ဘူး။အသားဘုံမှာဆန်ရတယ်ဆိုတော့သူကဘဝင်နေမြင်ဘာနာတွေကြီးပြီးတော့လက်မတွေထောင်းဒီကွေးကအိတ်တဲ့ခါတောင်မှရိုးရိုးမေဘူးတင်မလန်လေးချိတ်လိုက်သေးတာနော်တင်မလန်လေးချိတ်ပြီးတော့ဘဝင်နေပြမာနာတွေကြီးနေတာပေါ့ငါတော့ဒီတက်စားလို့မကုန်တော့ဘူးငါတော့စားစရာတောက်စရာပြည့်စုံတဲ့ကောင်ရှိဦးမလားစားခြင်းလို့ရှိရင်အပယ်တွေကလေးစားတွေစားလိုက်မယ်နှလုံးလေးစားလိုက်မယ်အရေးတောက်ခြင်းလို့ရှိရင်လည်းပဲသူတွေဘာတွေတောက်လိုက်မယ်နဲ့သူကဘဝင်နေပြပြီးတော့မာနာကြီးနေတာနေကလည်းပူတော့ဆင်းကတပြေးပြေးနဲ့6666လာတာပေါ့ဆောက်လာတော့နောက်ဆုံးကြတော့ဘာဖြစ်ကြလဲဆိုသူ့အပေါက်ကပိတ်သွားတာနော်ပိတ်တော့ထွက်လို့ကိုမရတော့ဘူးပေါ့အဲ့ဒါနဲ့နောက်ဆုံးတော့ဒီတိုင်းဆိုတော့မွန်းအသက်ရှိရလဲမွန်းကျန်လာတာပေါ့ဒီတိုင်းဆိုတော့ငါတည်တော့မှာပဲဆိုပြီးတော့အဲ့ဒီမှာမြေခွေးကစိုးရှိတဲ့များအပေါက်ကလေးကနေအတင်းတိုးပြီးတော့ထွက်တာပေါ့လေထွက်တော့အသားရည်တွေထုတ်ကြသွေးတွေဘာတွေထွက်နေတတော်ကိုဆင်းရဲတုန်းကကြီးစွာခံလိုက်ရပါတယ်နော်ဘာပြောချင်တာလဲဆိုတော့ဦးဇင်းတို့တွေရဲ့ဘဝမှာပေါ့ဦးဇင်းတို့ယောဂီတို့ရဲ့ဘဝမှာပြည့်စုံနေကြတယ်ပြည့်စုံနေကြတယ်ဆိုတာပြည့်စုံမှုကတော့အမျိုးမျိုးရှိမှာပေါ့နော်ရုပ်ဆင်းပြည့်စုံတာပစ္စည်းစီစဉ်ဥစ္စာပြည့်စုံတာအတိညာဘုသူတ္တရီပြည့်စုံတာသတ္တိယဖြင့်ယာဓုအာနာရီပြည့်စုံတာသတ္တိယဖြင့်အများကြီးရှိပါတယ်အဲ့ဒီလိုပြည့်စုံနေတာဘာကြောင့်လဲဆိုရင်အတိတ်ကကုသကံအာကောင်းလုံးလို့ပြည့်စုံနေတာတနည်းပြောရင်တော့ခုနဥပမာလေးနဲ့ပြောမယ်ဆိုတော့ကံကြမ္မာဆိုအိုပေါ့ပွင့်နေလို့ကံကောင်းနေတာနော်ကဲဒီကံကြမ္မာဆိုဘောက်ကအများရန်ရောပွင့်မှာမလားတကပေးတဲ့တဲ့ကျွတ်လို့ကောင်းလို့ကံကြမ္မာဆိုဘောက်လို့ပြောတာကိုယ့်အကိုယ်ဆိုတော့တစ်မျိုးပြောသုံးလုံးနဲ့ပြောလို့ရတယ်နော်ကံကြမ္မာကိုကံလို့ပဲတစ်လုံးနဲ့ပြောဆိုဘောက်ကိုလည်းနှလုံးနဲ့ပဲပြောကိုယ့်အကိုယ်ပြောကြည့်အဲ့ဒါကံကြမ္မာဆိုဘောက်ကလေးပွင့်နေတော့မို့လို့ကို့မှာဟိုစားစရာလည်းပြည့်စုံတောက်စရာလည်းပြည့်စုံနေစရာပြည့်စုံထိုင်စရာပြည့်စုံလူဖို့တမ်းဖို့ပြည့်စုံစားစရာချင်းပစ္စည်းဥစ္စာယာရီအာနာအတိညာဘ ഹു တုတရုပ်ဆင်းစားစရာချင်းပေါ့လေသူနဲ့ဆိုင်တဲ့ကံပေါ့ရုပ်ဆင်းလှတဲ့ပုဂ္ဂိုလ်ကလည်းရုပ်ဆင်းလှကြောင်းကုသိုလ်ကံကောင်းလေးကအကျိုးပေးနေတဲ့ရုပ်ဆင်းလေးလှတာဒါပေမဲ့အများတန်းဒီကံလေးကအကျိုးပေးနေမှလို့ပြောလို့မရဘူးစီရင်စာယာတုအနာပညာတို့ဘာလို့လဲနီးတူပါပဲအဲ့ဒီလိုလေးနှလုံးသွင်းလိုက်မယ်ဆိုရင်မာနာမကြနိုင်ဘူးလားကြနိုင်ပါတယ်ကိုယ့်ရဲ့ပြည့်စုံမှုပိုင်ဆိုင်မှုတွေဟာတကယ်တော့မတည်မြဲပါဘူးကံကြမ္မာဆိုးပေါင်းလေးပွင့်နေတော့မယ်လောကရန်နေတွေကလည်းပူပူပြင်းပြင်းကိလေသာနေတွေကလည်းပူပူပြင်းပြင်းနဲ့တော့ကြဒီကံကြမ္မာဆိုးပေါင်းလေးပိတ်တော့လို့ရှိရင်တော့ငါပြည့်စုံမှာမဟုတ်တော့ဘူးအရေးမဆုံးရင်ကံကောင်းအမွေးမကျွတ်ရင်ကံကောင်းဆိုပြီးတော့ဒီလိုနှလုံးသွင်းလိုက်ရမှာနော်တ냥တစ်ခေါက်ပြန်ဆိုရဲပါခုနကပါတဲ့ဆောင်းဘုတ်ကမြင့်သူဈာမမြင့်နေဆိုတာမာနတစ်ခုတည်းကတည်းကမြင့်နေလားဆိုတော့မဟုတ်ပါဘူးဥဒ္ဒစ္စစိတ်တွေပြန့်လွင့်နေတယ်ဆိုတာလေမြင့်နေတာပဲအစစ်တမ်းမြင့်နေတာမဟုတ်ဘူးခုနဘဝင်မြင့်နေတဲ့သဘောမျိုးပေါ့စိတ်တွေဟိုရောက်ဒီရောက်နေပြန့်လွင့်နေတယ်ဆိုတာလေမြင့်နေတယ်လို့ခေါ်တယ်အဲ့ဒါစိတ်မပြန့်လွင့်အောင်ရှုမှတ်ခြင်းစဉ်းကျင်ခြင်းအပြင်နှိမ့်ချရမယ်ထံပကိုကြံနှုတ်ကြံပြောရဆိုရကလည်းကြံကြံတန်တန်အပြုမူကလည်းရရင်ဆိုင်ဆိုင်နဲ့အပြောဆိုပြုမှုတွေရိုင်းဆိုင်ကြမ်းတမ်းတဲ့ထံပလို့ခေါ်တဲ့တရားလွှမ်းမှုတွေဆိုလို့ရှိရင်လည်းအဲ့ဒီပုဂ္ဂိုလ်ဟာမြင့်နေတာပဲတဲ့အဲ့ဒီလိုမြင့်နေတဲ့သူရဲ့ကြားမှာကိုယ်ကနှိမ့်လိုက်ပါတဲ့
ပြောကြအကြည့်ကြနဲ့ကြမ်းတမ်းပြီးတော့မြင့်နေတဲ့သူတွေကမှအပြောဆိုသိမ့်မွေအမှုရရှင်ကြီးသောအခြင်းနှိမ့်လိုက်စမ်းပါတဲ့နော်သူများကမျက်ဆောင်ဆိုလိုတာကတော့မျက်ဆောင်ထုတ်သူတွေကမှမျက်ဆောင်မထုတ်ပါနဲ့နှုတ်ခမ်းရွဲ့သူတွေကမှနှုတ်ခမ်းမရွဲ့ပါနဲ့ဒီလိုဆိုလိုတာပေါ့နော်ပြောမယ်ဆိုအများကြီးပေါ့ဟိုမျက်ဆောင်ထုတ်ရေယူကျိုးဆိုလည်းကြားဘူးလေနော်မျက်ဆောင်ထုတ်ရင်ဘာဖြစ်တတ်တယ်လဲမြေယူကျွတ်တတ်တယ်ဟိုတို့လောက်တောင်လည်းခါကြီးတောက်လျှောက်တဲ့ဒီပထုံမျိုးတွေရပဲလို့ပြောတယ်မင်္ဂလာဆောင်တစ်ခုအဲ့ဒါသတုသားကသတုသမီးကိုလည်းတစ်ခါမှမမြင်ဘူးအဲ့ဒါမိဘကသဘောကျတယ်ဆိုတော့မိဘစိတ်ချမ်းသာပြီးတာပဲဆိုပြီးတော့ခေါင်းကြီးလိုက်တယ်မင်္ဂလာဆောင်တဲ့နေ့ကျတော့မိဘကလည်းသိန်း30ကျော်လောက်အကုန်ကြခံပြီးတော့သူကပြင်ဆင်ထားတာပေါ့အကျဉ်းမှုတွေနဲ့ဧည့်သည်လည်းဖိတ်ထားပြီးပြီအဲ့ဒီနေ့ကျမှသတုသမီးသူကတွေ့သတုသမီးလည်းသူကနောက်ခံနေဝင်တော့ပြေးဒီမိမကျွန်တော်လုံးဝမရှိနိုင်ဘူးဒီခန္ဓာကျွန်တော်ဖြတ်တယ်ဆိုပြီးသူကပြောတယ်။ဘာလို့လဲဆိုတော့အဲ့ဒီတရားဓမ္မကမျက်စိဆွေးနေလို့တဲ့။အဲ့ဒါနဲ့မိဘတွေကလည်းပရိသတ်တွေဖိတ်ထားပြီးတော့ဆိုတော့ညနာမပြောင်းဟန်ပြလိုက်တော့နေပေါင်းခွဲနောက်တော့ကြည်စီစဉ်တာပေါ့ဆိုပြီးတော့အဲ့ဒါခုတော့ဘလို့ဖြစ်တယ်တော့မပြောတတ်ဘူးနော်။အဲ့ဒါမျက်စိဆွေးတယ်ဆိုတာလည်းဘာလို့လဲ။သူကမျက်ဆောင်ထိုးတယ်လို့နော်။မျက်ဆောင်ထိုးတော့အဖြစ်ညင်ငယ်လို့ဒါကြောင့်မျက်ဆောင်ထူတော်အဖြစ်မြင်နေသူတွေကမှမျက်ဆောင်မထူပဲနဲ့မျက်လုံးလေးတဲ့တဲ့လေးကြည့်တော်အဖြစ်နေလိုက်စမ်းပါတဲ့။နောက်ခံမဲ့ရွယ်ကြည့်တော့စောင့်နေတဲ့သူတွေကမှစောင့်ပြီးတော့မြင်နေတဲ့သူတွေကမှနှုတ်ခမ်းလေးတဲ့တဲ့ထားပြင်းလုံးလေးထားပြီးတော့မဆောင်တော်အဖြစ်နေလိုက်ပါ။အစပြည့်အများကြီးပြောလို့ရတယ်နော်။အဲ့တော့မာနနဲ့မြင်သူတွေကမှမာနကင်းအောင်နေခြင်းအဖြစ်နေလိုက်ပါ။စိတ်ပြန်လွင်ပြီးတော့ဥဒ္ဒေသနဲ့ညင်နေတဲ့အခါမှာစိတ်မပြန်လွင်အောင်နေတော့အဖြစ်နေလိုက်ပါကိုကြံညှုတ်ကြံနဲ့ညင်နေတဲ့ဒီအခါမှာကိုမကြံနှုတ်မကြံကိုသိမ့်မွေးနှုတ်ရည်ကြည့်တော့အဖြစ်နေလိုက်ပါတာရံဘသူတစ်ပါးကိုချုပ်ချယ်ထိပါစောကားတော့အဖြစ်ညင်နေတဲ့ဒီအခါမှာသူတစ်ပါးကိုမချုပ်ချယ်မထိပါမစောကားတော့အဖြစ်နေလိုက်ပါအတုကန္တနာကိုကိုကိုပဲအကောင်းပြောသူတစ်ပါးကိုနှိမ့်ချကဲရေရှုံချတဲ့ဇာတိပြောပြီးတော့မြင်နေတဲ့သူတွေကမှကိုကုံကမဖော်ဘဲနဲ့ကိုကုံကနှိမ်ချသူတစ်ပါးကသူတစ်ပါးရဲ့ကောင်းကောက်ကိုမမြင်မြအောင်ကြည့်ပြီးတော့သူတစ်ပါးကိုချီးမွမ်းစကားပြောဆိုတော်အားဖြင့်နှိမ့်လိုက်ပါတဲ့ဒါမြင်သူတွေကမှနှိမ့်ပါဆိုတဲ့အဆုံးအမလေးကိုနည်းနည်းချက်ပေးတာပေါ့ဒါစကူကိုညံတဲ့ကိုအများကြီးချက်လို့ရသွားပြီနော်လူရင်းလေးကိုပဲမှတ်ထားမြင်သူတွေကမှနှိမ့်ပါဘာမြင်တာလဲဆိုလို့ရှိရင်နော်မကောင်းတဲ့သဘောကိုဆောင်းတဲ့မြင်စုမြင်တဲ့သဘောကိုရှေ့ကတက်ခင်းတဲ့စလုံးတက်အကုန်လုံးတက်လို့ရပါတယ်နော်။ကောင်းသောအဖြစ်မြင်နေတဲ့ကလေးကမှတော့ကိုကမကောင်းသောအဖြစ်တော့မနိုင်နိုင်နဲ့ပေါ့နော်။တတိယဖြစ်တော့မြင်စေစကလုံးကနေတခြားစကလုံးပို့ထည့်မယ်ဆိုရင်မြင်မောင်နေသူရဲ့ရှားမှနှိမ့်ချလိုက်ပါဒီလိုဆိုလိုပါတယ်နော်။နောက်တစ်ခုကပါတယ်လေနှိမ့်နေသူရဲ့ရှားမှမြင့်ပါတဲ့ဆန့်ကျင်တဲ့သူများကနှိမ့်နေတယ်ဆိုတော့ကိုကလိုက်မနှိမ့်နဲ့တဲ့အဲ့ဒါဆိုထူးမှမဟုတ်တော့ဘူး။ကိုကထူးမှထူးဖြစ်ချင်တာဆိုတော့သူများကနေရင်ကိုကမြင်လိုက်တယ်။တနည်းပြောတော့နေကြနေကြရဲ့ရှားမှမြင်မာလိုက်ပါလို့ဆိုလိုတယ်။မြင်မောက်တာနဲ့မြင်မာတာနဲ့တခြားစီနော်။နေကြတာနဲ့နှိမ့်ချတာနဲ့လည်းမတူပါဘူး။ဒါပြထားလိုက်တော့နေမီရဲ့ရှားမှမြင်မာတဲ့။ဘာနှိမ့်တာလဲဆိုလို့ရှိရင်ဂုံနှိမ့်မီရဲ့ရှားမှဂုံမြင့်မာတဲ့။ယောဂီတို့ကဂုံနှိမ့်မီဖြစ်ချင်တာလားဂုံမြင့်မီဖြစ်ချင်တာလား။ဂုံမြင့်မီဖြစ်ချင်ဂုံမြင့်မီဖြစ်ချင်တနည်း၉កောင်နားထောင်ပြီးတော့အဲ့ဒါဂုံနှိမ့်မှုရဲ့ရှားမှာဂုံမြင့်မှုဖြစ်အောင်ကြိုးစားပါတဲ့ဂုံနှိမ့်လေဆိုတာကစီစဉ်ဥစားဂုံလေးအလှဂုံလေးတဏဂုံလေးပညာဂုံလေးအဲ့ဒီဂုံလေးပြောတာမဟုတ်ပါဘူးလောကီအပေါ်ယံဂုံလေးကိုပြောတာမဟုတ်ပါဘူးတဲ့သူတော်ကောင်းဂုံကိုပြောတာပါသူတော်ကောင်းဂုံနှိမ့်နေတဲ့သူရဲ့ရှားမှာကိုကသူတော်ကောင်းဂုံမြင့်အောင်ကြိုးစားပါသူတော်ကောင်းဂုံနှိမ့်နေဆိုတာကဟီနာတိမုတ်တိကဇက်ခံညံ့နေလို့ရှိရင်ဂုံနှိမ့်နေလို့ခေါ်ပါတယ်။ဓက္ခံကောင်းလို့ရှိရင်ဂုံမြင့်နေလို့ခေါ်ပါတယ်။ဓက္ခံကတော့အများကြီးရှိတာပေါ့လေ။ခုနကိလေသာ10ပါးကိလေသာ14ပါးနဲ့ကြည့်ရင်ကိုပဲကိလေသာ10ပါးနဲ့ကြည့်ရင်မကောင်းတဲ့ဓက္ခံကလည်း10ပါး14ပါးနဲ့ကြည့်မကောင်းတဲ့ဓက္ခံ14ပါးစသဖြင့်ပြောလို့ရတာပေါ့။အဲ့တော့ဘုရားလောင်းသူတော်ကောင်းကြီးကြီးတရားရှိကုရကောင်းကြီးတို့ရဲ့တန်တမာရှိတဲ့ဓက္ခံကောင်း6မျိုးဆိုတာရှိပါတယ်။အလိုဘဓက္ခံ၊အဒေါသဓက္ခံ၊အမောဟဓက္ခံ၊နိခမဓက္ခံ၊ပဝိဝေကဓက္ခံ၊နေတရဏဓက္ခံလေ။ဒ
ဒါပါဠိလိုအဲ့ဒီလိုပါဠိလိုပြောလိုက်တာပုံစံတော့ရတာရှိတယ်ယောဂီတို့လည်းပါဠိလိုလေးမှတ်ထားအောင်အချိန်မရလို့တရားတစ်ခုချင်းတော့တိုင်မပြီးတော့ပထမဆုံးဓက္ခံကအာလောဘဓက္ခံအာလောဘဆိုတာမလူချင်းတဲ့ဓက္ခံပေါ့အာလောဘဓက္ခံအာနေတဲ့ပုဂ္ဂိုလ်ကြီးကြတော့တစ်ချက်တစ်ပြားလေးကစားပြရကံရမှာဆွံ့ရကြရမှာအမြဲတမ်းနှံ့ရွတ်တူတယ်သူများကိုဆွံ့ကြပေးကြမို့ဆိုတာတာတာကိုကိုကိုတောင်မတထားဘူးဒါကအာလောဘဓက္ခံအာနေတဲ့ပုဂ္ဂိုလ်ကြီးပေါ့အာလောဘဓက္ခံအာကောင်းတဲ့ပုဂ္ဂိုလ်ကြီးကြတော့တောင်းတဲ့ပိနေချီပြီးတော့ဆွံ့ရမယ်ဆိုလဲဝင်မနေဘူးပရိသေစီစဉ်ဧကရေစီစဉ်စကြဝဠာမင်းစီစဉ်ကြီးတွေဆွံ့ရမယ်ဆိုတောင်းမှာမြတ်တပင်လောက်တောင်းစိတ်ထဲမှာမအောင်မိပါဘူးတဲ့မြတ်တပင်လေးစွန့်လိုက်ရတယ်လို့ပဲသဘောထားနိုင်ပါတယ်ဒါကအာလောဘဓက္ခံအာကောင်းတဲ့ပုဂ္ဂိုလ်တွေပေါ့ဓက္ခံကောင်းကိုမှတ်ထားလိုက်လို့ရှိရင်သူ့ရဲ့ဆင့်ကျင်မဲ့မကောင်းတဲ့ဓက္ခံကိုလည်းသဘောပေါက်ရမယ်အာလောဘဓက္ခံဆိုတာကအာကမပဲလောဘကသူကျင်တာပေါ့အဲ့တော့ဗမာလူဖြောင့်ပြောမယ်ဆိုရင်တော့မလူဓက်ပေါ့နော်မလူဓက္ခံပေါ့အဒေါသဆိုတာကဒေါသမရှိတာဒေါသကျင်တာအတောဒတခံအားနေတဲ့ပုဂ္ဂိုလ်ဆိုရင်တော့ဘာမဟုတ်တဲ့အသေးမွှားစကလုံးလေးနဲ့လေပုံကြီးချဲပြီးတော့ဒေါသကြီးကြီးနေတတ်တယ်စိတ်ကြီးတူနေတတ်တယ်စိတ်ကြီးဆူနေတတ်တယ်ရံညိုးတွေဖွဲ့နေတတ်တယ်ပေးသေးလေးလည်းပဲကိုယ့်ဘာမှလုံကြီးတယ်မခံဘူးဆိုတာလို့ပေါ့လေလုံကြီးတယ်ဆိုတာကသေးသေးလေးပဲရှိတာပဲဒါပေမဲ့သူကတစ်ဖက်သားကဘာမဟုတ်တဲ့စကားလေးနောက်တဲ့ကြောင်းလဲသဘောနဲ့ပြောတဲ့စကားလေးကိုလေကိုကအထာနာကြီးကောင်းပြီးတော့စိတ်ဆူးတယ်ဒါကအာဒေါသတက်ဆံအားနေတဲ့ပုဂ္ဂိုလ်တွေပါပဲအခုလိုနေရာဒီအင်မတန်၆သွေးနေတဲ့မြက်ပင်လေးဝါရွက်တွေကိုမိစားလေးတမုံလောက်ဆေးလေးမိစားလေးတမုံလောက်ကြာယုံနေကိုပဲမိတွေလောင်တယ်လို့ပဲပေါ့အာဒေါသတက်ဆံအားနေတဲ့ပုဂ္ဂိုလ်ကြတော့ဒေါသဖြစ်เสียစကားလေးသေးသေးမောမောလေးဒေါသဖြစ်เสียအပြုအမူလေးသေးသေးမောမောလေးကလည်းဒေါသမိကြီးအကြီးကျယ်တောင်းလောင်စေတယ်ဒေါသအဒေါသဓက္ခံအားကောင်းတဲ့ပုဂ္ဂိုလ်ဒေါသဓက်နဲတဲ့ပုဂ္ဂိုလ်တွေကြတော့ကိုကိုကိုတိလိုက်ရောက်စွာကတောင်းမှအပြုမပြတ်ဘူးကလောဆဲနေလေစိတ်မဆူဘူးပေါ့ကြီးကြီးကျယ်ကျယ်ကိုယ့်ရဲ့ဂုဏ်တွေကလည်းထိပါတော့အောင်လုပ်လဲပဲဒေါသမဖြစ်ဖက်နဲ့တိခဏနိုင်နေတိခဏကတပိုင်းရှိရှင်းတာကတော့တပိုင်းပေါ့နော်ဘာဖြစ်လို့တိခဏနိုင်လဲဆိုပြီးတော့ငုံနေရမှကိုပြောတာမဟုတ်ဘူးလူတွေယူဆလွဲနေတကဘာဖြစ်ဖြစ်ငုံခံငုံခံငုံခံတာကိုပဲပြီးခံတယ်လို့ထင်နေတာငုံခံတိုင်းပြီးခံတာမဟုတ်ပါဘူးဖြည့်ရှင်းလို့ဖြည့်ရှင်းတိုက်တာကိုတော့ဖြည့်ရှင်းရမှာပဲဒါပေမဲ့တစ်ဖက်ကဒေါသမထွက်စေနဲ့တစ်ဖက်ကအကျိုးရအောင်မတုံ့ပြန်နဲ့ဒါကိုပြီးခံတယ်လို့ခေါ်တာနော်အဲ့တော့အာဒေါသဓက္ခံဘာလို့ဆိုတော့မမုန်းဓက္ခံပေါ့နော်အာမောဟဓက္ခံဆိုတာကတော့မောဟကတော့မိတာတွေ့ဝေတာအမှန်တိုင်းမသိတာမသိတဲ့နာဒီသိတာပေါ့အမောဟဓက္ခံအားနေတဲ့ပုဂ္ဂိုလ်ကြီးကြတော့အခုလိုတရားတွေလည်းမနာခြင်းမဟုတ်တရားစာအုပ်တွေလည်းမဖတ်ခြင်းမဟုတ်တရားတွေလည်းအာမထုတ်ခြင်းမဟုတ်ဟိုတရားနဲ့ပတ်တိုင်ဘာမှကိုမကြားခြင်းဘူးတရားစကားဆိုရင်နာခါလွန်းလို့ဒါကအမောဟဓက္ခံအားနေတဲ့ပုဂ္ဂိုလ်တွေပါမောဟတရားအားကြီးတဲ့ပုဂ္ဂိုလ်တွေပေါ့သူတို့ကောင်းတရားဆိုကြားကိုမကြားခြင်းဘူးအာထုတ်ဘူးဆိုတာဝေရောအမောဟဓက္ခံအားကောင်းတဲ့ပုဂ္ဂိုလ်ကြီးကြတော့တရားစာအုပ်ဆိုလည်းမလို့အလုကူအာမရနိုင်ဘူးတရားတိတ်ဆိုရဲနားလို့အာမရဘူးအခုလိုလူကိုယ်တိုင်အရှင်လက်လက်ဟောတဲ့တရားဝဲဆိုလည်းပဲနားလို့ကိုမဝနိုင်ဘူးပေါ့တရားအထုတ်ရမယ်ဆိုလို့ရှိရင်လည်းအမင်း2နာရီထိုင်ရမလား3နာရီထိုင်ရမလားပေါ့သွားတော့မလုံနဲ့ပေါ့နော်ကိုကမနိုင်သေးဘူးလေ2နာရီ3နာရီတော့သွားမလုံနဲ့ဒါပေမဲ့တရားအထုတ်ကြတော့ဝါသနာပါရမယ်တရားအထုတ်တယ်ဆိုတာနဲ့တရားထိုင်တာနဲ့လည်းတခြားစီနော်လူတွေကဘာဝနာဆိုရင်တရားထိုင်တယ်တရားထိုင်တယ်ကြီးပြောနေကြတာအဓိကကတရားထိုင်တာကအဓိကမဟုတ်ဘူးတရားအထုတ်ဖို့ကအဓိကသွားလေတရားနဲ့ရက်လေတရားနဲ့ထိုင်လေတရားနဲ့လျောင်းလေတရားနဲ့စားလေတရားနဲ့စွန့်လေတရားနဲ့ဟိုရီချူးလေတရားနဲ့မျက်နှာပစ်လေတရားနဲ့သွားတိုက်လေတရားနဲ့ဒုံကြီးအင်ကြီးပြင်ဝဲလေတရားနဲ့ရေရင်ထဲမှာတင်းကြီးချင်းနဲ့စွန့်တော့လေတရားနဲ့အဲ့ဒါတရားအထုတ်တယ်လို့ခေါ်တာယောဂီတို့တင်မမနာခါမအောင်မနဲ့နိဗ္ဗာန်မရောက်ချင်ဘူးလားမရောက်ချင်တစ်စက္ကန့်လေးတောင်မထိုင်နဲ့တမင်းလေးကလေးတစ်စက္ကန့်လေးမှမထိုင်ဘူးပဲနဲ့ယဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်ကြီးမရည်မတွက်နိုင်အောင်အများကြီးရှိပါတယ်နော်ထိုင်တာနဲ့တပ်ပါရမဖြစ်တဲ့လူကရက်မှတ်မှာပေါ့ဈေးညံလျှောက်မှတ်မှာပေါ့လဲလျောင်းရင်မှတ်မှာပေါ့တခြားသွားလာလောက်ကန်စားတော့နေထိုင်ကြောဆူရင်းနဲ့ရှုမှတ်မှာပေါ့ဒါကြောင့်လူတွေကထိုင်ရင်မတက်နိုင်မှာဉာဏ်လုံးကြီးမှိတ်ထားတော့မှနိဗ္ဗာန်လေးကတိုင်းကနေတိုင်းကနေပေါ်လာတယ်ဒီလိုထင်နေတာနော်မဟုတ်ဘူးဉာဏ်လုံးကြီးဖွင့်ပြီးတော့ထမင်းစားနေတော့တရားမှိုင်းနေလဲဉာဏ်လုံးဖွင့်ရကြီးနေလဲနိဗ္ဗာန်ကရောက်နိုင်တာပဲဉာဏ်လုံးပိတ်ရနေမှာနိဗ္ဗာန်ရောက်တာမဟုတ်ဘူးတဏ္ဍမလို့ပေါ်လေတရားထိုင်နေတဲ့တရားအထုတ်ဖို့ကအဓိကကြပါတယ်အမောဟဓက္ခံအာကောင်းတဲ့ပုဂ္ဂိုလ်ကြတော့တရားထိုင်နေတဲ့နေမကျင်တတ်တော့ဘူးတရားအထုတ်တော်တာပဲတွားရထိုင်အောင်ဤရဲ့ဘုလေးပါးမာယောသောသောလာလဆန်းဆန်း
တောက်တောက်နာနာနေနေဆွန့်ဆွန့်ယူယူအမြဲတမ်းတရားနှလုံးသွင်းထားတယ်ပေါ့တက္ကံအမောဟတက္ကံဆိုတော့ဗမာလူပြောမယ်ဆိုရင်မမိတ်တက္ကံပေါ့နော်မမိတ်တော့ဘူးအမြဲတမ်းတတိရှိနေတယ်ဉာဏ်ရှိနေတယ်တတိပါနေလို့ဉာဏ်ပါနေတယ်ကိုယ်မူရာဖြစ်တိုင်းတတိပါတယ်ဉာဏ်ပါတယ်စိတ်မူရာဖြစ်တိုင်းတတိပါတယ်ဉာဏ်ပါတယ်နှုတ်မူရာဖြစ်တိုင်းတတိပါတယ်ဉာဏ်ပါတယ်တတိပဒံ၄ပါးကိုတနည်းလောလောဆယ်ဆယ်မှတ်ခြင်းကာယကံပြုတိုင်းတတိဉာဏ်ထည့်ထားဝစီကပြောဆိုတိုင်းတတိဉာဏ်ထည့်တာမနောကကြံစီတိုင်းတတိဉာဏ်ထည့်တာအဲ့ဒါကိုတတိပဌာန်လို့ခေါ်တာတတိပဌာန်၃ပါးလို့ပြောခြင်းပြောလိုက်ပေါ့နော်အဲ့ဒါဟိုလေးပါးနဲ့တော့မတူဘူးနော်အဲ့တော့မနမ၃လုံးဓာတ်ခံကတော့အာလောဘအာဒုဒအာမောဟမလူဓာတ်ခံမမုံဓာတ်ခံမမိဓာတ်ခံနောက်တစ်ခါနိခမဓာတ်ခံဆိုတာကတော့ကာမဂုဏ်အာယုန်တွေကနေထွမြောက်ခြင်းနဲ့ဓာတ်ခံပါပဲနိခမဓာတ်ခံအားနေတဲ့ပုဂ္ဂိုလ်ကြီးဆိုရင်တော့ကာမဂုဏ်အာယုန်တော်တွေကနေမထွက်နိုင်ဘူး။ကာမဂုဏ်အာယုန်လေးကို10မိနစ်တစ်စက္ကန့်လေးစွန့်ရမယ်ဆိုရင်တော့မှသူ့မှာမခံစားနိုင်ဘူးဖြစ်နေတယ်။အခုလိုရေးတာသွားပြီးတော့လောကီအပျော်ကြီးစွန့်ပြီးတော့လာရမယ်ဆိုရင်အိုးမလာခြင်းမူတကြံလုံးလေးရေးပက်ခံတော့ထွက်လိုက်ဦးမ။နည်းနည်းပါးပါးတော့ကျေးလိုက်ဦးမ။ဒီလိုလေးပေါ့နော်။တကြံထွက်တဲ့လူတွေအကုန်လုံးနိခမတက္ကံမရှိဘူးတော့မဆုလို့ပါဘူးနော်။ကာမဂုဏ်အာယုန်လေးမစွန့်နိုင်ဘူးတဲ့။ဌာနနာလေးပုံမှာပြရမယ်ဆိုရင်တော့ပစူကြတဲ့ကမထွက်နိုင်ဘူး၊ထမင်းကြတဲ့ကမထွက်နိုင်ဘူးလို့ပြောရမှာပေါ့နော်။အဲ့ဒါကိုနိခမဇက်ခံအားနေတဲ့ပုဂ္ဂိုလ်ကြတော့မထွက်နိုင်ဘူးထဖို့အခွင့်လန်းကျုံလိုက်ရင်မထွက်နိုင်ဘူးပေါ့လေနိခမဇက်ခံအတွင်းထဲမှာဇက်ခံလေးနဲ့ရှိနေစီရင်တော့လောလောဆယ်မထွက်နိုင်သေးတာမှတစ်ချိန်ချိန်တော့ဆွမယ်တစ်ချိန်ချိန်တော့ဒီသနီးဒီမယဆွမယ်ဒီကင်မွန်ဆွမယ်ဒီသာသမီးလေးကိုဆွမယ်ဒီအတိုင်းမွေးလေးဆွမယ်တရားဓမ္မကိုပဲလေးလေးကျွတ်ကျွတ်အားထုတ်မယ်ဒီလိုလေးတော့အများရန်ရှိနေမှာပါဇက်ခံရှိတဲ့ပုဂ္ဂိုလ်ကနော်လောလောဆယ်ကာမဂုဏ်အယုန်နဲ့နေတိုင်းလေးနိခမဇက်ခံမရှိဘူးလို့ပြောလို့မရပါဘူးလုံးဝစွန့်လို့မှလည်းနေခမတက်ခံရှိတာမဟုတ်ဘူးဖះကနေဝင်ပြီးတော့တီဗီကြည့်တာဒီတစ်ဆင်တာဌာနတွေအကုန်လုံးဖြတ်တောက်ထားပြီးတော့ဖះလေးရှိခုပရိလေးစိတ်ပရိကလေးပါလေးညွတ်တရားလေးပါလေးအာထုတ်တရားလေးနှလုံးသွင်းအဲ့ဒါလည်းပဲနေခမလို့လုပ်နေတာပဲနော်ခိတ္တခဏကာမဂုဏ်အာယုန်တွေကိုစွန့်ခွာထားတာမလို့ဖះကနေဝင်ပြီးတော့ဒါနသီလဘာဝနာဝိယဝိသကုသိုလ်ကောင်းမှုတွေပြုနေတဲ့အချိန်ကလည်းနေခမပါရမီဖြည့်နေတဲ့အချိန်ပဲတောထွက်နေတဲ့အချိန်မှာပဲနောက်ဟိုပဂရိတော်တဲ့ထွက်တာမဟုတ်ဘူးကာမဂုဏ်တော်တဲ့ကနေထွက်နေတာပဲ။ဒါနေခမဇက်ကအကောင်းတဲ့ပုဂ္ဂိုလ်ကြတော့ကာမဂုဏ်အာယုန်လေးနဲ့ဒီပဲတဏိတာအချိန်မဖြုံးတော့ဘူးသူ့အချိန်လေးနဲ့သူခံစားတဲ့အချိန်ခံစားဘုရားကံဝင်တဲ့ခြင်းဝင်တရားထုတဲ့ခြင်းအားထုတ်နေဒီလိုနေတတ်ပါတယ်။အဲ့ဒါကြတော့ဗမာလူပြောမယ်ဆိုရင်တော့အပျော်စွန့်ဓာတ်ခံလို့ပြောရမှာပေါ့။နောက်သုံးခုကြတော့အာသုံးလုံးလာလိမ့်မယ်နော်။နောက်တစ်ခါပဝိဝေကဓာတ်ခံဆိုတာကစိတ်ဉာဏ်မှမွေးလျော်တဲ့ဓာတ်ခံတယောက်ထဲနေရတဲ့ဓက္ခံတယောက်ထဲပြောင်းနေတတ်တဲ့ဓက္ခံပဝိဝေကဓက္ခံပါဠိတလုံးပုံလေးကခက်တယ်လို့ထင်ရတာပါဝိဝေကဆိုတော့လူတိုင်းကြားဘူးတယ်နော်ပဝိဝေကဓက္ခံအားနေတဲ့ပုဂ္ဂိုလ်ကြတော့တယောက်ထဲနေရရင်သိပြင်းတယ်ဟိုသာသနာပေါ်တော့ကကြားဘူးရဲ့တခြင်းသာသနာလေးတစ်ခုရှိပါတယ်ဗါတဲ့ကိုတယောက်ထဲမင်းမရှိရင်အသက်မရှိရင်မူးချစ်ရယ်မနေ့ကငါတည်ဆုံးသွားတယ်ဆိုလားပါလားပဲနော်အဲ့တော့မင်းမရှိရင်မနေတတ်ဘူးဆိုတာကပါတော့ပဝိဝေကဓက္ခံအားနေတာတယောက်တည်းမနေတတ်ဘူးမလေးမင်းငါ့ကိုစွန့်သွားတဲ့မလေးကဆိုင်ငါ့ဘဝကပြေဆုံးသွားပါပြီတဲ့နော်အဲ့ဒါပါလဲဆိုရင်ပဝိဝေကဓက္ခံအားနေတာပေါ့အိုးဘယ်သူရှိရှိမရှိရှိတယောက်တည်းနေရာလေးနာဤပါဤဖြစ်လေပဲတယောက်တည်းနေရာလေးကိုယ့်အလုပ်ပူတင်လေပဲဆိုပြီးတော့ဖြစ်လာတဲ့တယောက်တည်းနေဖို့ဖြစ်လာတဲ့အခြေအနေကိုရောနေတော့မနတိကာရနဲ့ကုသိုလ်စိတ်ဖြစ်အောင်အကောင်းပဲရအောင်နှလုံးသွင်းတတ်မယ်ဆိုရင်ဒါပဝိဝေကဓက္ခံရှိတယ်လို့ခေါ်ရတာပေါ့နော်အဲ့ဒီလိုပြောလိုက်ပြီးတော်ရတဲ့အောင်တယောက်ထဲအမြဲတမ်းသွားနေရမယ်လို့မဆိုလိုပါဘူးအများနဲ့နေပါနေရင်းနဲ့တယောက်ထဲနေဖို့ခွင့်လန်းကြုံရင်လေအပြုံးမပြည့်အိန္ဒိယရာသိက္ခာရှိရှိစိတ်ချမ်းချမ်းသာသာနဲ့နေရရမယ်နေနိုင်ရမယ်ဥမောင်မရှိမနေတတ်ဘူးဆိုတာမဖြစ်စေရဘူးပေါ့အဖေကြီးမရှိအမေကြီးမနေတတ်ဘူးဆိုတာမဖြစ်စေရဘူးအမေကြီးမရှိအဖေကြီးဘယ်လိုနေရမှာလဲဆိုတာမဖြစ်စေရဘူးတဲ့ပဝိဝေကဓက္ခံသာသူတော်ကောင်းဆက်ခံအရှင်းမြင့်တဲ့ဓက္ခံပါပဲအဲ့ဒါကြတော့ဗမာလူပြောမယ်ဆိုရင်အဖို့ခွဲဓက္ခံပေါ့အဖို့နဲ့ခွဲပြီးနေတဲ့ဓက္ခံနောက်တစ်ခုကနေတရဏဓက္ခံနေတရဏဆိုတာဘဝခန္ဓာတန်တရာဝိစင်းရဲ့ကြီးကနေထွမြောက်ခြင်းနဲ့ဓက္ခံပါပဲဘဝခန္ဓာတန်တရာကြီးထဲမှာမပျော်ဘူးမလဲမချက်မသိလို့မသိတဲ့အချိန်တုန်းကတော့ပျော်ခဲ့တယ်သိတဲ့အချိန်ကစပြီးတော့အော်အိုနာတကြီးဒုက္ခပြည်နဲ့နှိမ့်ဆက်ခံနေရတာပဲစိတ်သူနဲ့ခွဲရတဲ့ဒုက္ခမုန်းလူနဲ့တွေ့ရတဲ့ဒုက္ခတွေလူရာမရရတာမလို့တဲ့ဒုက္ခတွေဟုတ်ဒီဒုက္ခတွေဆိုအတာထားဝိပဒနာလို့အားထုတ်လိုက်တဲ့အခါကျတော့ခြေစမ်းမောင်ရုပ်တည်နံတွေကအချိန်တိုင်းစက္ကန့်နဲ့မျှဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့ဘာများမဲ့မုန်းဆက်ရှိလို့လဲဘာများနေခြင်းစရာကောင်းလို့လဲဒီဘဝခန္ဓာတန်မြာကြီးကတော့ကြီးငွေစရာပဲဆက်ဆုပ်စရာပဲဆင်းရဲအတိပြီးနေတာပဲလို့သဘောပေါက်လာတဲ့အခါ
ဆင်းရဲလုံးဝမရှိပဂတိချမ်းသာတဲ့နိဗ္ဗာန်ချမ်းသာကိုလူကျင်တဲ့စိတ်ပေါ်လာပါတယ်ကိုယ်ကိုယ်တိုင်တရားအားမထုတ်သေးတော့လည်းပဲကိုယ်ဘဝရဲ့ဖြစ်ချက်တွေကိုတတိနဲ့ဉာဏ်နဲ့ဆင်ခြင်စဉ်းစားတတ်မယ်ဆိုရင်ဘဝဟာတကယ်တော့ဒုက္ခအတိပြီးနေတာပဲဒုက္ခဆိုတာကကိုယ်စိတ်ကတဏှာရှိတဲ့တည်းကဒုက္ခလို့ထင်ရတာတကယ်တမ်းကျတော့ဒုက္ခမဟုတ်ပါလားဆိုတာသဘောပေါက်ပြီးတော့ဘာကုတ္တလိပြည်သူနိဗ္ဗာန်တရားဟောတုဒါနပြုလည်းနိဗ္ဗာန်တရားသီလစောင့်လည်းနိဗ္ဗာန်တရားဘာဝနာပွားလည်းနိဗ္ဗာန်တရားနိဗ္ဗာန်ရောက်ဖို့ကိုပဲဥတည်ထားတယ်နိဗ္ဗာန်တရားနိဗ္ဗာန်ရဲ့အထောက်ပံ့ခြင်းနဲ့ကြံတဲ့ဒါနသီလသမထကုတ္တလိပြုလုပ်တယ်လို့တစ်ဖက်ကလည်းနိဗ္ဗာန်ကိုတကယ်တမ်းအနည်းအမြန်ရောက်ရှိနိုင်တဲ့ဝိပဿနာအလုပ်တွေကိုလည်းအခုလိုတရားစကားနေဝင်ပြီးတော့လည်းအားထုတ်တယ်အိမ်မှာတောင်းရင်လာရင်နေရင်ထိုင်ရင်စားရင်တောင်းရင်ကြောရင်ဆိုရင်ရှော်ရင်ဖွင့်ရင်ချက်ရင်ပြုတ်ရင်နဲ့လည်းတတိယံကတ်ထားပြီးတော့အမြဲတမ်းရှုမှတ်နေတယ်ထွက်မြောက်ဖို့ထွက်မြောက်ဖို့ကိုပဲအမြဲတမ်းဥတည်နေတယ်အဲ့ဒါနေတရဏဓက္ခံအပြင်ထွက်ဓက္ခံလို့ပြောမှာပေါ့တန်တရာဝိသင်းရဲ့အပြင်ကိုထွက်ခြင်းနဲ့ဓက္ခံနေတရဏဆိုတာထွက်တာဒါကြောင့်ရှေ့ကသုံးခုကတော့မသုံးလုံးပေါ့မလူဓက္ခံမမုံဓက္ခံမမိဓက္ခံနောက်ဓက္ခံသုံးခုကအသုံးလုံးဓက္ခံအပျော်စွန့်ဓက္ခံအဖော်ခွဲဓက္ခံအပြင်ထွက်ဓက္ခံအဲ့ဒီမသုံးလုံးဓက္ခံရဲ့အသုံးလုံးဓက္ခံရဲ့ဓက္ခံ6မျိုးဟာကောင်းတဲ့ဓက္ခံတွေပဲအဲ့ဒီဓက္ခံတွေအများတန်းရှိနေရမြတ်ဓက္ခံနှိမ့်တဲ့သူတွေရဲ့ရှားမှာအဲ့ဒီဓက္ခံရဲ့ဆန့်ကျင်ဘက်ပေါ့နော်လောဘကသိကြီးတယ်လောဘဓက္ခံပေါ့ဒေါသကြီးတယ်ဒေါသဓက္ခံမောဟအာကြီးတယ်မောဟဓက္ခံကာမဂုဏ်ကနေမထမြောက်ခြင်းကိုနိက္ခမဓက္ခံမရှိဘူးဆန့်ကျင်ဘက်ဆိုတော့သူကြတော့အနိက္ခမလို့လုံးမဆိုလဲရတော့ရတယ်နိက္ခမရဲ့ဆန့်ကျင်ဘက်ကြတော့ကာမဓက္ခံပေါ့ပါဝိဝေကရဲ့ဓက္ခံကြတော့တင်ကလိကဓက္ခံပေါ့တင်ကလိကကာမဓက္ခံပေါ့နေတနနာရဲ့ဓက္ခံကြတော့ဝိတ္တမိရတဓက္ခံပေါ့။တဏှာဝိသင်းရဲ့မှာပဲပျော်နေတဲ့ဓက္ခံ။ဝိတ္တနေတိတဓက္ခံလို့ပြောခြင်းလဲပြောပေါ့လေ။အဲ့တော့လောဘဓက်လူကျင်တဲ့ဗမာလိုပဲပြောကြဆိုလူကျင်တဲ့ဓက်တိအာကြီးပြီးတော့ဓက္ခံနေနေတဲ့သူတွေမုန်းတဲ့ဓက္ခံနေမေးတဲ့ဓက္ခံနေအပျော်ကိုမစွန့်နိုင်တဲ့ဓက္ခံနေအဖေါ်နဲ့မခွဲနိုင်တဲ့ဓက္ခံနေတဏှာရဲ့အပြင်ဘက်ကိုမထွက်နိုင်တဲ့ဓက္ခံနေနဲ့ဓက္ခံနေနေတဲ့သူတွေရဲ့ကြားမှာကိုယ်ကမလူခြင်းတဲ့ဓက္ခံမမုန်းတဲ့ဓက္ခံမမိတဲ့ဓက္ခံအပျော်စွန့်နိုင်တဲ့ဓက္ခံအဖို့ခွဲနိုင်တဲ့ဓက္ခံအပြင်ထွက်နိုင်တဲ့ဓက္ခံအဲ့ဒီဓက္ခံကောင်းနေနဲ့မြင်လိုက်စမ်းပါတဲ့ဓက္ခံနေနေကြတဲ့အခါဓက္ခံမြင်လိုက်ပါဒါကိုပဲနေနေကြတဲ့အခါမြင်ပါလို့ဆုလိုပါတယ်ယောဂီတို့ဓမ္မမှန်ရဲ့လားမှန်တယ်ဓမ္မမှန်လို့ရှင်လည်းဘာလို့ဖြေစားကြပြီးတော့တတလို့စားနေတာဆိုတော့ဓက္ခံမှန်ပါပါနော်အဲ့တော့ဓက္ခံကောင်းမှဓက္မှန်နေဓက္ခံညံ့နေလို့ရှိရင်ဓက်ပြတ်နေတယ်လို့ပြောရမှာနော်အဲ့တော့သူတော်ကောင်းဓက္ခံကောင်းလေးတွေအများတန်းရှိသောအဖြစ်ဓက္မှန်တဲ့လူတွေပြန်အောင်ကြိုးစားကြပေါ့မသူတော်ဓက္ခံနေလည်းမသူတော်လို့ပြောတော့လည်းအာနာကြတော့ကောင်းပါတယ်မသူတော်ဓက္ခံတော့မဟုတ်သူတော်ကောင်းဓက္ခံရဲ့ဆန့်ကျင်ဘက်ပေါ့သူတော်ကောင်းဓက္ခံအာနေပြီးတော့ဓက္ခံညံ့နေတယ်ဆိုလို့ရှိရင်နော်ဒါဓက်ပြတ်နေတာပဲဓက္မှန်သူဖြစ်ချင်သလားဓက်ပြတ်သူဖြစ်ချင်သလားဓမ္မံဖြစ်ခြင်းနဲ့ဆိုတဲ့ဓက္ခံကောင်းလေးတွေနဲ့ကိုယ့်ရဲ့စိတ်ကိုအငြင်းတမ်းမြင့်နေအောင်ကြိုးစားရမယ်။ဒါကြောင့်ဆုလိုက်ပါ။နေလူချာမှာမြင့်မှတာနေရလွတ်နိုင်သည်နေလူချာမှာမြင့်မှတာနေရလွတ်နိုင်သည်နေတဲ့သူတွေကြတဲ့မြင်နိုင်လို့တဲ့နေတဲ့နေရာကနေလွတ်သွားနိုင်ပါလေလောဘတက်ခံနဲ့လောဘကြီးနေတယ်ဆိုမှတော့ပြီးလို့ရှိရင်ပြင်းတဲ့ဘဝမရောက်နိုင်ပါဘူးနေရပဲရောက်နိုင်တယ်လောဘနဲ့သိရင်မရောက်ကြတယ်လောဘနဲ့သိပြိတ္တာပြီးတဲ့လောဘနဲ့သိရင်ပြိတ္တာဖြစ်တယ်ဒေါသနဲ့သိငရဲရောက်တယ်ငရဲကြည့်ပေါ့ဒေါသနဲ့သိငရဲကြည့်မောဟနဲ့သိတတိဆန်ပြီးတဲ့မောဟနဲ့သိရင်တတိဆန်ဖြစ်တယ်ဒီတော့ဓက္ခံနေနေလို့ရှိရင်အဲ့ဒီဓက္ခံနေနဲ့သေသွားလို့ရှိရင်လေနေကြတဲ့အပယ်လေးပုံကိုပဲရောက်ရတဲ့အတွက်ကြောင့်နေတဲ့ပုံကိုယ်တွေဟာဓက္ခံနေတဲ့ပုံကိုယ်တွေဟာနောက်ဘဝကျတော့လေနေရကိုပဲရောက်မှာပဲဓက္ခံနေနေတဲ့အခါမှာကိုယ်ကဓက္ခံမြင့်နေဆိုရင်တော့အဲ့ဒီနေတဲ့ဘဝတွေနေရတွေကနေလွတ်မြောက်နိုင်ပါတယ်တဲ့ဟောပြောခြင်းတဏှာကြီးတိတိရှိသွားပြီဖြစ်တဲ့အတွက်ကြောင့်ထူးမှထူးတရားတော်ရဲ့ပထမပိုင်းကို
ဒီမှာပဲမိဂုံးချုပ်ပါလေဒီကလေးနားပြီးတဲ့အပိုင်းနဲ့ကြည့်မယ်ဆိုရင်တရားနာပြီးတာများယောဂီများအားလုံးမာနနဲ့မြင့်သူတွေရဲ့ရှားမှာမာနကျင်းသောအဖြစ်နေအောင်ကြိုးစားအထောက်နိုင်ကြပါစီစိတ်ပြန့်လွင့်ပြီးတော့ဥဒ္ဒေဆာနဲ့မြင့်နေသူတွေရဲ့ရှားမှာလည်းစိတ်မပြန့်လွင့်မဲနဲ့နေအောင်ကြိုးစားနိုင်ကြပါစီကိုကြံနှုတ်ကြံသံပါတရားတွေနဲ့မြင့်နေသူတွေရဲ့ရှားမှာကိုချောနှုတ်ချောနဲ့နေနေသူတွေဖြစ်အောင်ကြိုးစားအထောက်နိုင်ကြပါစီသူတစ်ပါးကိုချုပ်ချယ်ထိပါစော်ကားသောတာရမ္ဘတရားတွေနဲ့မြင့်နေသူရဲ့ရှားမှာမတိပါမစောကမချုပ်ချယ်သောအခြင်းနေနေသူတွေဖြစ်အောင်ကြိုးစားနိုင်ကြပါစီကိုယ်ကုန်ကိုဖော်ပြီးတော့မြင့်နေသူရဲ့ရှားမှာကိုယ်ကုန်ကိုလှည့်ဝတ်ထားသောအခြင်းနေနေသူတွေဖြစ်အောင်ကြိုးစားအထောက်နိုင်ကြပါစီမလို့လူတဲ့တက္ခံမုံတဲ့တက္ခံမိတဲ့တက္ခံအပြောမစွန့်နိုင်တဲ့တက္ခံအဖို့မခွေးနိုင်တဲ့တက္ခံအပြင်းမထွက်နိုင်တဲ့တက္ခံလေးနဲ့နေနေသူရဲ့ရှားမှာမလို့တက္ခံမမုံတက္ခံမမိတ်တက္ခံအပြောစွန့်တက္ခံအဖို့ခွဲတက္ခံအပြင်းထက်တက္ခံလို့ခေါ်တဲ့တက္ခံကောင်းတွေနဲ့တက္ခံကောင်းတက္ခံ